သမီးอ่ะဟုတ်ကဲ့ရွေးထားတယ်ရွေးထားတယ်ဆိုတာမမသားနဲ့မအောင်ခေဟောင်းတေးတချင်းရောပြန်ဆိုတေးတွေရောစတီရီယိုတေးတွေရောပမာဏနိုင်သိဆိုနိုင်နေညီမငယ်လေးတယောက်ရှိပါတယ်ဒါဦးကြီးရဲ့တပည့်ပါပဲဟုတ်လားဟုတ်ကဲ့ညီမပါလေးသိချင်လိုက်တာညီမငယ်နီနီဝင်းရွှေဩသမီးသေးသေးလေးနီနီဝင်းရွှေอ่ะဆိုရင်လည်းသမီးတချင်းနေလည်းသူနဲ့ဆိုမစိမ့်ပါဘူးဟာသိကောင်းတာဟုတ်ကဲ့အဲ့တော့သမီးอ่ะသူနဲ့တွဲပြီးတော့ဒါတလို့မိမဆွေတီချင်းတို့ဒီအစီအစဉ်မှာဦးကြီးကိုလည်းကြတော့ရင်ဟုတ်ပြီဗျာကိုဝင်းဦးနဲ့လည်းအမှတ်တရဖြစ်အောင်ဒီဆွေပြချင်ပါတယ်နားဆင်ပါနော်ဦးကြီးWe'll be right back.
ီဒီငယ်လေးတွေကလည်းဒီဆိုဘူးရေနော်တမီး17နှစ်တမီးကစဆိုတာအေးဟုတ်တာပေါ့ဘာကြောင့်လဲဆိုတော့မမမဆွေဒီဆိုတော့ကလည်း18နှစ်တမီးတမီးကလည်းဒီသချင်းလေးရေနေချင်းပြင်လာတာနော်ဒါကြောင့်မမဒီအစီအစဉ်လေးမှာတမီးကိုဒီသချင်းလေးကိုမမနဲ့တူဒီဆိုပေးဖို့ရွေးချယ်လိုက်ကြပါโอเคပါမယေစုတင်နေစင်မောင်းရလာပါโอเคယေစုမြိုက်တင်ပါတမီး